ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဘာသာကြားတယောက်ကိုယဉ်ကျေးစွာပြောထားသောမှတ်တမ်းတွေအွန်လိုင်းပေါ်တွင်ပြန့်နှံ့လာတာကြောင့်အဆက်ပြန်ပြောင်းကွဲခဲ့ရတဲ့လင်းလင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့ရဲ့နိုင်ငံတော်အလှဖန်ဆင်းခြင်းတယောက်ဖြစ်တဲ့လင်းလင်းကတော့ခုမှဝေဖန်မှုတွေကိုရေးဆိုင်နေရတာလည်းဖြစ်ပါတယ်နော်သူဟာတစ်ချိန်ကပရိသတ်တွေရဲ့အချစ်တော်တယောက်ဖြစ်ပေမဲ့လည်းအခုမှတော့ဝေဖန်ခံနေရတဲ့သူဖြစ်နေပါတယ်နော်သူမရဲ့တစ်ချိန်ကဝေဖန်မှုတွေကအခုမှပြောစရာတွေဖြစ်ခဲ့တာပေါ့နော်။သူမအခုချိန်နိုင်ငံတကာကြီးအောင်မြင်နေပြီဖြစ်တဲ့မော်ရဲကိုတစ်ချိန်ကစော်ကားပြောဆိုခဲ့တာပဲဖြစ်ပါတယ်နော်။တစ်ချိန်ကမအောင်မြင်ခင်လေးမှာပြောဆိုခဲ့ရတဲ့ကတဖက်သူကိုနှာကျင်စေခဲ့တာပေါ့နော်။ဒါကြောင့်လွန်ခဲ့တဲ့9နှစ်ကပြောခဲ့တာလေးတွေကိုအခုမှချပြလာခဲ့တာပဲဖြစ်ပါတယ်နော်။ကျွန်တော်ကိုခေလာဆိုတဲ့အခေါ်နှုန်းအတွက်ဓာတောင်းပန်ရင်ပို့ပြန်ဖြတ်ပေးမယ်ခင်ဗျာ။ထင်နေတာကျွန်တော်မေ့သွားတယ်ထင်နေတာလားဆိုပြီး SSP စုံကိုချပြလိုက်တာပဲဖြစ်ပါတယ်နော်။သူ့ကိုဘလူးတွေတောင်စော်ကားခဲ့လေဆိုတာကတော့အောက်ကပုံလေးတွေကိုကြည့်ပေးသွားကြပါအောင်နော်။